ဟုတ်ရင်လည်းငါဟိုးရင်ကလေးအကြည့်ကျင်နေရဖွေလာလေးပြနေကလေးအရင်ဟိုဒီကောင်းလေးကိုကြည့်ကျင်တာပါအရင်ဟိုစိတ်လို့ရှားစရာကောင်းတဲ့စကားလေးမလို့ရှိဘွားလာပြီးအပေးရပါဟုတ်ဝင်းရင်းစီရကျွန်တော်ယုံကြည်ရှိပါတယ်ကျွန်တော်ကလည်းကြောက်ပါတယ်ဗျာဟုတ်မဟာတကအချက်ကလေးနဲ့မတူပဲကွဲပြားရရတာလေးပေးမှာဆိုတော့မဖြစ်မနေဒီရက်ကဘက်ကိုရအောင်တက်ဖြစ်တာပဲရှင့်ထွေလာလေးကြည့်တယ်စိတ်ဝင်
Kolov je mi dává, že? ဒီဥဆောင်ရတဲ့သူတွေကလည်းကျွန်တော်တို့ဒါညီကိုတွေလိုဖြစ်နေတယ်ကျွန်တော်တို့ရဲ့ဝိုင်းရင်ဦးကျော်သူတို့ကိုရန်လေးတို့ဆိုတာလည်းကျွန်တော်တို့ရဲ့တကယ်ဟိုမြင်စရာလေးလိုရင်းနှီးပြီးသားအများနဲ့အများအပေးယူများပြီးသားလူတွေဖြစ်နေတယ်အတွက်အခက်အခဲတော့အများကြီးမရှိပါဘူးသူတို့ကြကြရဲ့သူတို့ ထိတ်လန့်တုံလို့ဆရာတွေလည်းပါတယ်တင်ကန်းစာပေးတဲ့ဟာတွေလည်းပါတယ်ဘာသာစာသနာလူမျိုးဒီတုံးမှာအင်မတန်ကြည်တင်တဲ့စိတ်ရင်တစ်ခုဖြစ်ပါတယ်ဘုရားရောက်ရတယ်ကြာကြီးနေငါအကန့်ပေါင်းလို့ခွင့်ပြန်ဆုံးပါမင်းလူသိမရှိတဲ့ကာအဲဒီကားထဲမှာကျွန်တော်ကဟိုအမှုပညာကိုအရန်ဝါသနာပါတဲ့သူတယောက်အမှုပညာဝါသနာပါလို့ကျွန်တော်ဟိုမျိုးတက်ပြီးတော့မှចောင်းသားတက်တဲ့ character မျိုး ဟိုရန်လေးတို့ညာဘက်ကြီးကိုတင်းညိုင်းမြေမဟုတ်ဘဲနဲ့သွားရိုက်တာတို့နောက်အဲ့လိုဆွဲတဲ့ခန်းတွေပါလေရိုက်တဲ့ခါမှာစိတ်ထဲမှာတကယ်ဆွဲတဲ့လူထင်တယ်တို့ဘာလို့ဆိုတာတွေတော့ကြားခဲ့ရပါတယ်နောက်အဲ့လိုအဲ့ဒီခန်းကိုရိုက်တော့မယ်ဆိုရင်မိုးကြီးလေကြီးတွေတကယ်ချလာတယ်လို့လဲကြုံခဲ့ရပါတယ်အမเจ้าဆရာကောင်းတဲ့ကားတကားလို့ရင်မထင်ဘူးရှင်ဒါကတော့ဒါဘာဖြစ်ရတာအနေနဲ
ပဲအချက်မှာထပြီး6မလဲဆိုတော့ကျွန်တော်အမြင်အတွက်နေတယ်။အဲဒါတို့နောက်ကတီးထားတဲ့တပင်းတွေကိုကျွန်တော်နားထောင်နေတယ်။အားကို6တော့မှလားမသိဘူး။ကျွန်တော်အဲ့ဒါအမြင်စဉ်းစားရတယ်။ပြီးတော့6ရင်သူတို့ဘယ်လိုပုံစံနဲ့6လဲ။အဲ့ဒါတွေကိုကျွန်တော်ကခံစားတာပေါ့နော်။ကျွန်တော်ခံသချင်းစားလို့တည်းခံစားသမားဆိုကျွန်တော်အတန်အနေနဲ့ငါ့ကိုဘာအယုတ်ပြတော့မလဲမသိဘူးဆိုကျွန်တော်အမြင်နဲ့ခံစားရတယ်။အဲဇလန်းလေးကိုကျွန်တော်သဘောကျတယ်ပေါ့နော်။အမျိုးဟိုမှားပြီးပါလာပြီးတော့အဲ့လိုဘာဖြစ်မလဲ။အဲ့ဒါကိုကျွန်တော်သိချင်။အဲ့ဒါကြောင့်ဘယ်လိုကျမ်းမလဲကွာ။ကျင်းတော့ကျင်းငါတို့မေးတော့မေးပေးထားတဲ့တာမေးအတွက်ပြန်ပေးတာအမေသားရဲ့အားလုံးဆုလိုက်မအောင်ဘူးဆိုတာမရှိစေရကြည်ရကျိုးအင်မတန်နတ်မှာတေးကြတဲ့အတွက်ဘာသာသာသနာလူမျိုးအကျူးပြုတဲ့စိတ်ဖြစ်တဲ့အတွက်မလွဲဧကန်ကြောက်ရွံ့ပြီးအားပေးပါလို့အကျံဖိတ်ခေါ်ပါရခင်ဗျအမ်ပြိဿကြီးတို့ဒီကားလေးကိုကြီးတက်มาတယ်ဘာဖြစ်လို့ဆိုတော့ဗုဒ္ဓဘာသာမှန်ရင်ပေါ့လေဒီကားလေးနဲ့အားလုံးနဲ့သက်ဆိုင်ပါတယ်ဒါကြောင့်မို့အားလုံးကြည့်ပေးပါလို့နော်